COVID-19 ဖြစ်တဲ့ကာလကြာလာတာနဲ့အတူ Max ပိုးဈေးကိုပြည်သူတွေကမတက်နိုင်တော့တဲ့အတွက်အိမ်လုပ်ပိတ်စာ Max တွေကိုအသုံးပြုတာများလာပါတယ်။အိမ်လုပ်ပိတ်စာ Max တွေဟာအတိုင်းအတာတစ်ခုထိယောဂပိုးကိုကာကွယ်နိုင်တယ်ဆိုပေမဲ့ပိုးသက်ပြီးသားတစ်ခါသုံး Max လောက်တော့လုံခြုံမှုမရှိနိုင်ဘူးလို့ဆရာဝန်တွေကသုံးသပ်ပါတယ်။အပြင်သွားပြီးပြန်လာလို့အဖြုတ်သက်ပြုလုပ်တဲ့အခါ short ဖွက်တဲ့အခါအချောက်ခံတဲ့အချိန်တွေမှာအားနည်းချက်တွေရှိနိုင်တယ်လို့ဆိုပါတယ်။ပြန်ပြီးတော့ short ဖွက်သုံးပြီးတော့ဖြစ်တဲ့အတွက်ရှော်တဲ့နေရာမှာလှမ်းတဲ့နေရာမှာတိမ့်တဲ့နေရာမှာပေါ့အဲ့လိုနေရာတွေမှာတခုခုပေါ့နော်ချိုးရင်းတာမျိုးရှိမှဆိုရယ်ဟို disposable တွေကတော့ဟိုကျမရေသူစံချိန်နဲ့ညီထုတ်တယ်သုံးမိရတယ်တခါလဲတန်းလို့ပြတယ်ဆိုတော့ပိုပြီးတော့စိတ်ချရတာပေါ့အဓိကတော့ပြည်သူတွေတကဒါဟိုတဲမှာရှော့ဖို့တာစိတ်ချတာစနစ်ကြလို့ကိုအေးကြည့်ပါတယ်COVID-19 နဲ့ပတ်သက်ပြီးဆရာဝန်တွေနဲ့ဆေးဝါးပညာရှင်တွေကိုယ်တိုင်လေ့လာစစ်တမ်းတွေပြုလုပ်နေရတဲ့ဖြစ်တဲ့အတွက် Mask တပ်တာဟာဘယ်လောက်ရာခိုင်နှုန်းအထိလုံခြုံမှုပေးနိုင်လဲဆိုတာမပြောနိုင်ပါဘူး။အဲ့ဒါအပြင်ပိုးသက်ပြီးသားတစ်ခါသုံး Mask နဲ့အင်ချုပ်ပိတ်စာ Mask တွေဟာဘယ်လိုကွာခြားပြီးဘယ်လောက်အထိအကာအကွယ်ပေးနိုင်မယ်ဆိုတာအတိအကျမပြောနိုင်ဘူးလို့ဆရာဝန်တို့ကပြောပါတယ်။ကာဝယ်ပေးနိုင်လားဆိုတော့ကျွန်တော်ကာဝယ်ပေးနိုင်ပါလေ။ရန်ကုန်ဘလော့ခိကာဝယ်ပေးနိုင်တယ်ဆိုတော့ကျွန်တော်တို့ဒါသေချာလို့သူတင်တာလုပ်ထားတော့မရှိဘူး။သို့တော်လည်းပဲဟိုဒီ mask တပ်ထားခြင်းအပြင်တော့ကာဝယ်မှုတစ်ခုရနေရဆိုတော့ဒါတော့ချိန်နေပါပဲ။ဟုတ်ကဲ့ပါ။သေချာတာကတော့ကာဝယ်မဲ့အပြင်ထွက်တာထက်အိမ်ချုပ်ပိတ်စာ mask တွေကိုအသုံးပြုတာကတော့ပိုကောင်းပါလေ။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုယ်တိုင်အိမ်ချုပ်ပိတ်စာ mask ချုပ်ပြိုင်မှုကိုကျင်းပပေးနေပြီးတောင်းနဲ့ချီတဲ့ပြည်သူတွေပါဝင်ရှင်ပြိုင်ခဲ့ကြပါလေ။ဒါပေမဲ့ mask တွေကို fashion သဘောဝတ်ဆင်တာထက်ကျန်းမာရေးလုံခြုံမှုကိုဦးစားပေးပြီးဝတ်ဆင်တာမျိုးကပိုဖြစ်တဲ့နယ်လို့ဆရာဝန်တွေကမှတ်ချက်ပေးပါတယ်။ကျွန်တော်ကဆရာချမ်းအေးပါ။